မိတ်ဆွေပေါင်းကျမ်းမာချမ်းသာရှိကြပါသေးဗျကျွန်တော်တို့စန်နီလိုက်ဘရီအနေနဲ့အရင်ကတော့မြဝတလီထုံနဲ့ယဉ်ကျေးမှုတမိုင်းဆိုင်ရာနဲ့ဘာသာရေးကိစ္စရပ်တွေကိုအဓိကထားမျှဝေတင်ဆက်ပေးနေဖြစ်ပေမဲ့အခုနောက်ပိုင်းမှာတော့နိုင်ငံကရေးရအကြောင်းအရာတွေကိုအဓိကထားမျှဝေဖြစ်ပါတယ်အခုကတော့အများစိတ်ဝင်စားဖို့ကောင်းတဲ့အီရန်နဲ့အစ္စရေးချမှာဖြစ်ပေါ်နေတဲ့ကိစ္စရပ်တွေပြည်ပခန့်တွေနဲ့သတင်းဆိုင်ရာအခြေအနေတွေအားလုံးကိုစူးစီးမျှဝေပေးမယ့်အစီအစဉ်ဖြစ်ပါတယ်ဗျโอเคအခုကအီရန်အစ္စရေးပြည်ပခဆိုင်ရာသတင်းများစုစည်းမျှဝေခြင်းအပိုင်း3ဖြစ်ပါတယ်ကျွန်တော်အနေနဲ့အခုလက်တလုံးမှာကဒီအကြောင်းအရာကအများစိတ်ဝင်စားနေကြတဲ့ကိစ္စရပ်ဖြစ်တာကြောင့်မလို့ကျွန်တော်တို့ပုံမှန်တင်ဆက်နေကြအစီအစဉ်တွေအစားဒါကိုလက်တလုံးအစားတို့တင်ဆက်နေခြင်းဖြစ်ပါတယ်နောက်ကြရတော့ကျွန်တော်ပုံမှန်တင်ဆက်နေကြအတိုင်းပဲမျှဝေပေးသွားမှာဖြစ်ပါတယ်ဗျအခုဒီနေ့ဒီအီရန်အစ္စရေးပြည်ပခနဲ့ပတ်သက်လို့သတင်းတွေမျှဝေတဲ့နေရာမှာစစ်ပွဲတိုက်ခိုက်ခဲ့တဲ့ပုံစံနဲ့ထိရောက်မှုပြီးတော့ဒီတိုက်ခိုက်မှုတွေအပြီးမှာအီရန်ရဲ့ပြောစကားတွေအဲ့ဒါပြီးသွားတဲ့နောက်မှာတော့ဒီတိုက်ခိုက်မှုအပြီးအစ္စရေးနဲ့မဟာမိတ်တွေရဲ့သဘောထားပြီးတဲ့နောက်မှာအီရန်တိုက်ခိုက်မှုအပြီးဆက်ဆက်လှုပ်ခတ်မှုတွေပြီးသွားရင်တုံ့ပြန်နိုင်ပွဲရှိတဲ့အခြေအနေအကြောင်းအရာတွေနဲ့နောက်ဆုံးမှာတော့အီရန်တိုက်ခိုက်မှုနောက်ွယ်ကစိတ်ဝင်စားစရာကောင်းတဲ့အီရန်နဲ့အမေရိကန်တို့ရဲ့အခြေအနေတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်အဲ့ဒါပထမဆုံးအနေနဲ့ကတော့စစ်ပွဲတိုက်ခိုက်ခဲ့တဲ့ပုံစံနဲ့ထိရောက်မှုအခြေအနေတွေဖြစ်ပါတယ်အစ္စရေးကိုအီရန်ကတိုက်ခိုက်ရမှာပထမဆုံးအနေနဲ့ကမဆိုင်နဲ့ drone 100လောက်ကိုစတင်ဖြစ်လို့တိုက်ခိုက်ခဲ့တာလို့သိရပါတယ်။ပြီးတော့မှအချိန်ချပြီးတော့ဒုတိယ line အနေနဲ့အစင်းရီ300နဲ့အထက်စေလွတ်တိုက်ခိုက်တယ်လို့ယူဆရပါတယ်။အဲလိုတိုက်ခိုက်ရမှာ drone တွေပါတယ်လို့မဆိုင်တွေလည်းပါပြီးတော့မျိုးမတူတာတွေတွဲသုံးတယ်လို့အချက်လက်တွေအရသိရပါတယ်။ဒါဟာအနေအမြင့်မတူအချိန်လုံးမတူတိုက်ခိုက်ပောက်ကွဲမှုအားမတူတဲ့လက်နက်တွေဖြစ်တာကြောင့်အစ္စရေးရဲ့လေကာစနစ်တွေအတွက်ထွေပြားမှုတွေဖြစ်ကောင်းဖြစ်နိုင်ပါတယ်။ဟာမတ်စ်တို့အစ္စရေးကိုတိုက်ခိုက်စဉ်ကာလတုန်းကလည်း drone နဲ့ drone တွေကိုနိုင်ပိုင်းအတွင်းအရေးအတွက်အများပြားသုံးပြတိုက်ခိုက်ခဲ့တာကြောင့်မလို့လေကာစနစ်တွေအတွက်မနိုင်မနှင်းဖြစ်စေခဲ့ပါတယ်။အခုဒီတိုက်ခိုက်မှုမှာတော့အီရန်ဘက်ကပြစ်လွှတ်လိုက်တဲ့ drone 100ကျော်ပါဝင်ဒုံးကျည်69ရာခိုင်နှုန်းကျော်ကိုဂျမ်းဖြတ်ပစ်ချနိုင်ခဲ့ပြီးတော့ပထိန်ဒုံးကျည်အနည်းငယ်သာနိုင်ငံပိုင်နယ်ထဲကိုရောက်လာခဲ့တယ်လို့အစ္စရေးကာကွယ်ရေးတပ်ဖွဲ့ပြောခွင့်ရပုဂ္ဂိုလ်ရေတပ်ဗိုလ်ချုပ်ဒန်နီယယ်ဟာဂရီကပြောကြားခဲ့တယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြခဲ့ကြပါတယ်။အီရန်ကဧပြီ23ရက်နေ့က drone 190ဝန်းကျင်အပြင် cruise 30ကျော်နဲ့ပက်ထိန်30ကျော်ကျော်ကိုအစ္စရေးတံပြစ်လွတ်ခဲ့တယ်လို့ဆိုပြီးတော့အချို့သတင်းတွေမှာတော့400နဲ့500ကျားအထိရှိတယ်လို့လည်းဆိုပါတယ်နောက်ဆုံးတွေ့ရတဲ့သတင်းတွေအရတော့300နဲ့အထက်ဆိုတာကတော့အတည်ပြုလို့ရတဲ့အခြေအနေဖြစ်ပါတယ်အစောပိုင်းက Lebanon Hezbollah တို့ကအစ္စရေးမြောက်ပိုင်းလေကာစခန်းတွေကိုဒုံးပျံအများပြားနဲ့ပစ်ခတ်ခဲ့တာကအီရန်ဒုံးပျံနေရောက်မလာခင်မှာအစ္စရေးလေကာဒုံးတွေအလုရှုပ်စေဖို့တုံ့ပြန်ဆွမ်းရည်နေပါစေဖို့ဆောင်ရွက်မှုလို့တုံးတက်ရတယ်ဆိုပြီးရေးသားချက်အချို့လည်းတွေ့ရပါတယ်အီရန်ရဲ့ drone တွေနဲ့ဒုံးကြီးတွေကိုကြားပြတ်တိုက်ခိုက်မှုအတွင်းမှာအမေရိကန်တပ်ဖွဲ့ဝင်တွေလည်းပါဝင်ခဲ့ကြပြီးတော့တိုက်ခိုက်ရေး drone 90ကျော်နဲ့ပယ်ထိန်ဒုံးကြီး3000ထက်မနည်းကိုကြားပြတ်ဖျက်ဆီးခဲ့တယ်လို့အမေရိကန်ဘက်ကပြောထားပါတယ်အခြားသတင်းတစ်ရက်မှာတော့ Israel ဘက်ကဦးတည်လာနေတဲ့ Iran drone တွေကိုအမေရိကန်စစ်တပ်ကပစ်ချခဲ့တယ်လို့အမေရိကန်ရရှိ3ဦးကပြောကြားခဲ့ကြောင်းတွေ့ရပါတယ် Israel လုံခြုံရေးအတွက်ကျွန်တော်တို့ Greek တွေရဒေတာတွေမှာရှိနေတဲ့အမေရိကန်တပ်ဖွဲ့တွေကအစ္စရေးကိုပြစ်မှတ်ထားတိုက်ခိုက်တဲ့ drone တွေကိုဆက်လက်ပစ်ချကာကွယ်ပေးနေပါတယ်လို့အမေရိကန်ကာကွယ်ရေးအကြီးအကဲအရာရှိကပြောကြားခဲ့ပြီးတော့ကာကွယ်ရေးထောက်ပံ့နေထက်မှန်ပံ့ပိုးပေးဖို့နဲ့ဒေတာတွေမှာရှိနေတဲ့အမေရိကန်တပ်ဖွဲ့တွေကိုလည်းကာကွယ်ပေးသွားမှာဖြစ်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့သတင်းပတ်အတွင်းဒီဒေတာတွေကိုလေရင်နဲ့ဗဟိုင်းဒုံးကြီးကာကွယ်ရေးဖြတ်သိမ်းမှုတွေကိုအမေရိကန်စစ်တပ်ကကြိုတွင်ရွှေ့ပြောင်းထားခဲ့တာကြောင့်မလို့အခုလိုကာကွယ်ခုခံတဲ့နေရာမှာကောင်းစွာအထောက်အကူဖြစ်ခဲ့ပါတယ်အခုပြခတ်တက်ခဲ့တဲ့ဒုံးနဲ့ drone အရေးအတွက်ကအစ္စရေးနိုင်ငံတခုတည်းရဲ့လေကာစနစ်အတွက်ဆိုရင် overload ပြကောင်းဖြစ်နိုင်ပေမဲ့အမေရိကန်ဝင်ရောက်ကာကွယ်ပေးတာကြောင့်လည်းအတော်အတန်ကာကွယ်နိုင်ခဲ့တာဖြစ်မယ်လို့ယူဆကြပါတယ်။ဒါ့အပြင်အချို့သတင်းတွေမှာတော့ပြင်သစ်နဲ့ UK ကလည်းကူညီကာကွယ်ပေးခဲ့တယ်လို့သိရပါတယ်။ဒါ့အပြင်အီရန်နဲ့အစ္စရေးနိုင်ငံကြားမှာရှိနေတဲ့နိုင်ငံအချို့ကလည်းသူတို့နိုင်ငံရဲ့လုံခြုံရေးအတွက်သူတို့လေကြောင်းပိုင်နယ်ထဲကိုဝင်ရောက်လာတဲ့တိုက်ခတ်ရေးဒုံးကြီး drone အချို့ကိုပစ်ချခဲ့တာလည်းရှိခဲ့တယ်လို့သိရပါတယ်ပြင်သစ်ကတော့ပြီးခဲ့တဲ့ရက်ပိုင်းကသူ့ရဲ့ Greek code တွေအတိုင်း Israel ကိုကာကွယ်ပေးမယ်ဆိုပြီးတရားဝင်ထုတ်ပေါ်ပြောဆိုထားတာရှိပါတယ် Iran ဘက်က drone cruise drone ပယ်ထိန်ဒုံးစတဲ့အမျိုးအစားအစုံနဲ့အရေးတပေါင်း300ကျော်တိုက်ခိုက်သွားတဲ့နေရာမှာတန်ဖိုးအဖြစ် American dollar တန်60ခန့်ရှိတယ်လို့ခန့်မှန်းတွက်ချက်ကြပါတယ် US UK နဲ့ France တို့က Israel ဘက်ကဂျားပြက်ပစ်ချပေးခဲ့တယ်ဆိုတဲ့သတင်းတွေနောက်မှာတော့အီရန်တိုက်ခိုက်မှုကနေကာကွယ်ခဲ့ခြင်းအတွက်အစ္စရေးလေကြောင်းရန်ကာကွယ်ရေးနဲ့ဒုံးခွင်းဒုံးတပ်ဖွဲ့တွေကတညထဲမှာပဲဒုံးနဲ့လက်နက်တံမှုဒေါ်လာ 1.3 ဘီလီယံအသုံးပြုခဲ့ရတယ်လို့ဗကြုတ်ကြီးအမီနက်ရှ်ကပြောကြားခဲ့ကြောင်းသတင်းထွက်ပေါ်လာပါတယ်။ဒါဆိုလို့ရှိရင်
တိုက်ခိုက်စိမ်းတဲ့ကာကွယ်ဆေးက20လောက်ကွာနေတယ်လို့ပြောရမှာဖြစ်ပါတယ်။ဒါတော့မှဗိုလ်ချုပ်ကြီးအမင်နက်ပြောသွားတာကသူတို့ Israel တက်ခုလေးရဲ့ကုန်ကြစိမ်းသာဆိုရင်ကျန်တဲ့ American အပါဝင်မဟာမိတ်တွေအားလုံးကကုန်ကြစိမ်းသာပေါင်းရင်အစတွေတိတိများစွာတိုးသွားဖို့ရှိပါတယ်။မူလကအီရန်ရဲ့တိုက်ခိုက်မှုကမဆိုင် drone စုစုပေါင်း405ကြာတုံးခဲ့တယ်လို့ American ပြောပေမဲ့နောက်ပိုင်းမှာတော့မဆိုင်300နဲ့အထက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ပြောကြားခဲ့ပြီးတော့အဲ့တိုက်ခိုက်ခဲ့မှုရဲ့69ရာခိုင်နှုန်းကိုစုပေါင်းကာကွယ်နိုင်ခဲ့တာကြောင့်ဒါဟာအီရန်ရဲ့စစ်ရေးဆွဲရင်နိုင်ကြနေသေးတယ်ဆိုတာကိုပြလိုက်တာပဲလို့အမေရိကန်ကာကွယ်ရေးဌာနကပြောကြားခဲ့တယ်ဆိုတဲ့သတင်းလည်းထွက်ပေါ်လာပါတယ်။ဒါပေမဲ့ပြစ်မှတ်ကိုထိခိုက်မှုက18နေရာနဲ့အထက်ရှိခဲ့တယ်ဆိုတဲ့သတင်းကလည်းထွက်ပေါ်လာတာကြောင့်မလို့69ရာခိုင်နှုန်းကာကွယ်နိုင်ခဲ့တယ်ဆိုတဲ့ပြောကြားချက်ဟာဘလောက်ခိုင်မာလဲလို့တွေးတောစရာဖြစ်လာခဲ့ပါတယ်။ Israel Nikov တင်ကနာထဲမှာရှိတဲ့ Roman Leader Scan ကိုအီရန်အတန်လုံးတုံး၄စင်းထိမြန်ခဲ့တယ်ဆိုတဲ့သတင်းတရားလည်းထွက်ပေါ်ခဲ့ပါတယ်။အယုံတုံးအဖြန့်ချက်ကာကွယ်မှုဟာမြို့ပြနေရာတွေပေါ်မှာဒါအဓိကထားစုမိုးပြီးတော့အစ္စရေးရဲ့ခြေလက်ဒေသတွေစီမှာတော့လွှမ်းခြုံမှုအားနည်းတယ်ဆိုတဲ့အချက်လက်တွေလည်းရေးသားခဲ့ကြပြီးတော့ပြစ်မှတ်တွေကတစ်ခုဖြစ်တဲ့ Israel Leader Scan တစ်ခုဘေးကလူနေအိမ်ကိုတိုက်ခိုက်မှုထိမှန်ခံခဲ့ရပြီးအဲဒီကမင်းကလေးငယ်သူအပါဝင်ထိခိုက်မှုမှာလူကြီး၈ဦးခန့်ရှိခဲ့တယ်လို့သိရပါတယ်။ခြေလက်ဒေသတွေမှာကတော့ဘုံခိုးဖို့နေရာလူမျိုးကအစစနစ်ကျရှိမနေသေးဘူးလို့လည်းသတင်းတွေမှာထုတ်ဖော်ရေးသားလာနေကြပါတယ်။အဲဒါဒီတိုက်ခိုက်မှုတွေပြီးမှအီရန်ရဲ့ပြောစကားတွေကိုကျွန်တော်တို့တစ်ချက်ပြန်ကြည့်ကြရအောင်ပါ IRGC ရဲ့အကြီးအကဲဟိုစိန်ဆာလမီကကနဦးကဖြတ်ချက်မှာစစ်စင်ရေးကသူတို့မျှော်မှန်းချက်တဲ့ကြော်လွန်တဲ့အောင်မြင်မှုအဆင့်အထိရရှိခဲ့တယ်လို့ပြောကြားခဲ့ပါတယ်ပြီးတော့အီရန်ကနောက်ထပ်သတင်းချက်လက်တွေကိုလက်ခံရရှိနေစေဖြစ်တယ်လို့လည်းဆက်လက်ပြောကြားခဲ့ပါတယ်ပုံမှန်အဖြစ်တိမ့်ပိုက်ကန်နေပြည်တော်မှာနေထိုင်ကြသူတွေဇီယွန်ဝါရီအရာရှိတွေနဲ့ဇီယွန်ဝါရီအစိုးရရဲ့အကြမ်းဖက်နဲ့တိမ့်ပိုက်ထားတဲ့စစ်တပ်တွေအမေရိကန်တို့ဟာအခုချိန်ထိဒီတိုက်ခိုက်မှုတွေရဲ့ကြေကွဲဝယ်ရာကျိုးဆက်ကိုကောင်းစွာနားလည်ကြပါလိမ့်မယ်လို့ပြောကြားခဲ့ပါတယ်။အမေရိကန်နဲ့ပြင်သစ်တို့ကအီရတ်ဂျော်ဒန်နဲ့ဆီးရီးယားမှာရှိတဲ့အစိတ်ပိုင်းတွေကိုအစ္စရေးတဲ့လေကြောင်းရန်ကနေကာကွယ်ပေးခဲ့ပြီးမယ်လဲဒုံးချီနဲ့ခရုစ်ပက်ထိန်ဒုံးမြန်ဆယ်ကနန်းကခန်းစစ်စွမ်းရည်အလွှာတွေကိုဖောက်ထွက်နိုင်ခဲ့တယ်လို့ဆလာမီကပြောကြားခဲ့ပါတယ်။ပြီးတော့အီရန်ဘက်ကဘာပြောလဲဆိုတော့အီရန်ကောင်စွဝင်ယုံတိုက်ခိုက်ခံမှုတွေအစ္စရေးကိုသတိပေးကလေးအစားခြေချင်းပြီးဆုံးသွားပါပြီ။ဆက်လက်ပစ်ခတ်ဖို့ရွေးချက်မရှိပါဘူး။ဒါပေမဲ့အစ္စရေးကပြန်လည်စတင်တုံ့ပြန်လာရင်တော့နှစ်ဆတိုးတုံ့ပြန်သွားမှာဖြစ်တယ်လို့ပြောဆိုခဲ့တဲ့သတင်းထွက်ပေါ်ခဲ့ပါတယ်။ပြီးတော့အမေရိကန်ကလည်းစစ်ထဲကနေဝေးဝေးနေပြီးလုံးဝမပါဝင်ဖို့သတိပေးထားပါတယ်။ဇီယွန်ဝါရီအစိုးရသို့မဟုတ်သူ့ကိုထောက်ခံတဲ့သူတွေမစင်မချင်းပြုတ်မှုပြောဆိုလို့ရှိရင်သူတို့ဟာပြက်ပြက်သားသားနဲ့ပို့ပြီးပြင်းထန်တဲ့တုံ့ပြန်မှုကိုရရှိလိမ့်မယ်လို့အီရန်သမ္မတကလည်းတရုတ်နယ်တွေကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အီရန်သမ္မတရဲ့ထုတ်ပြန်ချက်ဟာအီရန်စစ်ဗိုလ်ချုပ်ဗိုလ်ချုပ်ကြီးမိုဟာမက်ဂဟာရီရဲ့အလားတူသတိပေးချက်အတိုင်းဖြစ်ပြီးတော့အစ္စရေးကအီရန်ကိုလက်တုံ့ပြန်မယ်ဆိုရင်ပိုပြီးကြီးမားတဲ့တုံ့ပြန်မှုကိုစောင့်မျှော်ကြပါလို့အစိုးရရုပ်သံကနေပြောကြားခဲ့ပါတယ်။အစ္စရေးကိုအီရန်ရဲ့တိုက်ခိုက်မှုဟာရည်မှတ်ချက်အားလုံးပြင်းမြောက်ပြီးဖြစ်တယ်လို့လည်းဗိုလ်ချုပ်ကြီးကပြောထားခဲ့ပါတယ်။အစ္စရေးပေါ်ဆင်နွှဲခဲ့တဲ့ Operation Truthful Promise နဲ့ပတ်သက်ပြီးတော့ယူရန်နိုင်ငံကြီးဝန်ကြီးဌာနကအီရန်စစ်တပ်ရဲ့ဆေးဦးစီးချုပ်ပြီးတော့အစ္စလာမစ်တော်လှန်ရေးအစောင့်တပ်ရဲ့တမှုဘုံချုပ်ဟိုစိန်ဆလာမီပြီးတော့အီရန်စစ်တပ်ရဲ့တမှုတွေပြီးတော့ IRGC ဒေချောင်းနယ်ကသာတပ်ဖွဲ့ရဲ့တမှုတွေထံကိုတုံ့ဝန်လွှာပေးပို့ခဲ့ပါတယ်။အဲဒီမှာသူကစစ်စစ်ဆန်းဆန်းနဲ့ထိရောက်တဲ့အစီအစဉ်ဆွဲခြင်း၊ဒီဇိုင်းရေးဆွဲခြင်းနဲ့စစ်စင်ရေးကိုအောင်မြင်အောင်အကောင့်တွေပေါ်ခြင်းတွေအတွက်ချီးကျူးခဲ့ပါတယ်။လက်တုံပြန်တဲ့စစ်စင်ရေးဟာဒေတာတွေနဲ့ကဘာလုံးဆိုင်ရာကဏ္ဍနှစ်ခုလုံးမှာအီရန်ရဲ့တပ်တပံရေးရာတရှိမှုကိုတိုးမြင့်စေပြီးနိုင်ငံကုန်ကိုမြင့်တက်လာစေကာဗျူဟာမြောက်ဟန်အတားကိုမြင့်တင်ပြီးဇီယွန်ဝါရီအစိုးရရဲ့ပြိုလဲမှုကိုအရှိန်မြင့်ပေးနိုင်ခဲ့တယ်လို့နိုင်ငံရေးဝန်ကြီးဌာနကထည့်သွင်းပြောကြားထားပါတယ်။တချိန်တည်းမှာပဲကုလသမဂ္ဂဆိုင်ရာအီရန်ရဲ့အမြဲတမ်းမစ်ရှင်ကတီရန်ရဲ့တုံ့ပြန်မှုကိုအစ္စရေးရဲ့ရန်လိုမှုအားကုလသမဂ္ဂဗြိတိန်နဲ့အညီတရားဝင်သောခုခံကာကွယ်မှုအဖြစ်မျှတသောလှုပ်ဆောင်မှုလို့ဆိုထားပါတယ်။အဲ့တိုင်းမှုတွေပြီးမှာတော့အီရန်ပြည်သူလူထုကလမ်းတွေပေါ်မှာအောင်ပွဲခံခဲ့ကြတယ်လို့သိရပါတယ်။သူတို့ရဲ့နှလုံးသားထဲမှာဝမ်းနည်းမှုနဲ့ဒေါသတွေရှိနေခဲ့ပြီးတော့ဒီလက်စားချေမှုကိုလှုပ်ဆောင်ဖို့ရဆက်ကြမ်းကြုတ်တဲ့နိုင်ငံကိုအပြစ်ပေးခံရဖို့အမြဲဆောင်ဆိုင်နေခဲ့ကြတာဖြစ်ပါတယ်။မင်းညာကတရင်ထွက်လာတော့မယုံနိုင်စရာဘာပဲလို့ပြောကြားခဲ့ပါတယ်။အငိမ့်စားတူဖြစ်တဲ့အသက်65နှစ်အရွယ်ရှိတဲ့ပုဂ္ဂိုလ်တယောက်က IRGC ရဲ့ဒီလှုပ်ဆောင်ချက်တော့ကျွန်တော်တို့အလွန်ပျော်ရွှင်ခဲ့ရပြီးတော့အချိန်တော်ကြာပြီးတဲ့နောက်အခုပိုပြီးကောင်းမွန်လာတယ်လို့ခံစားရပါတယ်။ဒါဟာဂါဇာကမ်းမြောင်ဒေသနဲ့နောက်ဖက်ကမ်းကအဖိနေကံပြည်သူတွေနဲ့စီးလုံးညီညွတ်မှုရှိတဲ့လှုပ်ဆောင်မှုတစ်ခုသူတို့တက်လည်းအခွင့်အရေးဖြစ်ပါလိမ့်မယ်လို့ဆိုပါတယ်။ဒီယူရန်သားတယောက်ကတော့အီရန်ဟာဒီထူးခြားတဲ့စွန့်ရင်အစီအကိုရောက်ရှိခဲ့တာဟာဂုံစရာကိစ္စဖြစ်တယ်လို့ဆိုပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ကုလသမဂ္ဂလုံခြုံရေးကောင်စီအရေးပေါ်အစည်းအဝေးမှာအစ္စရေးက
伊人个也有被收阿没，都罗嘛劳动边关系的，都罗啊因为欧瑞个怕瑞冇好铺，钱袋里话虽然没有表格的路。伊人个罗，以色列个打开亚马，达马斯卡米罗刚收完就用个以色列个别开开路。古拉达们个破子公杀人，把伢子带亚边来打开钱的秘密个加贵钱，撇带路收话嘞。英国、美国呢，边带路个以色列个收车的，龙勇公司也送撇车股被收打死个的一段。大家一动变用的江西给了撇带路来标价给吧嘞。而且侬啊，拉萨个那边以色列打开门个收车破边么？古拉达们个龙勇公司也偷边结果，美国边带呢边带路个申请开价路撇吧嘞。好，第二呢，我马罗阿古地带开门瑞比嘛，以色列马哈贝尼呢，他包拉的个十来秒会比嘛撇吧嘞。大概目比的七马贝，美国那边白人啊都没有到龙勇公司呢，也无对送孙女比哦。以色列的龙勇呢，可能搞个一段美国个商业多嘛撇将。乔人伊拉都呢，你个上级比不往上面内将。以色列个搞个一段过年那边咩？以色列伊拉不单边带些地嘛咯，美国你呢？八位妈妈好教，美国都不拉个突破个话嘞。他边以色列你呢？单边带开铺没路，一道葫芦的表述个样低下话嘞。以色列个罗地人个我连路都路看啥子呀？没路走弯话嘞。伊拉呢带开目标东边目过，决定孙女你嘞。以色列新闻局的四位披露内情嘛呗 ，G7 会刚上那个嘞 ，Virtual Meeting 的库披露内个嘞路底下吧嘞。以色列是最近搞了文件，会也四位披的起码咯。文件 Benny Gantz 个请假来了，伊人哈等下咱们培养内面路表家来个吧嘞。没将如果打开幕嘞个让库干搞个那呢，突突恰恰酸伊嘞个以色列个表达个比咯。现在这个以色列龙勇也个体力上没坚强，内幕受了比大的敌人家逼迫给完了。拜登个国家比英皮罗个表价给完了。如果那个伢问你 David Cameron 个嘞，伊人个毛面来的戴开幕啊，伊人转那啥都送上幕啊，别受不了表来给完了。美国他们好像穿阿罗阿古罗伊人个以色列个戴开的哈，英皮罗苏亚也提个阿内这张片啊嘞，属于违反他了对呀完了。伊人家以色列个总理同志的呢，李章在开幕披露开讲个，新加坡个必定收车辆标给话嘞。阿古罗帮你切比那种偏啊哈，那个人家爹妈那边的撇的地大个包爹妈比没听见是铁路，新加坡那个人为你查来偷偏见嘛，跑偏查话嘞。总理呢，对那个偏嘞妙为了你嘛，目前对人先灭的个，其他牡丹目前对别的你这种偏嘞跑偏见撇白。阿古地在开幕比马罗阿查到。表述目的、路上目的呢？实施路口目的个，首先鸟为嘛撇罢嘞？古拉说完的话，他们是干嘛去的？伊人讲，是为用我打开前我东边那里呢？伊人打开门话，对亚文呢，路也撇掉了，以免后地破个表述跟西头个表价给罢嘞。罗夏那个三亚一水单麦，塞莫纳·赫尔伯林个，伊人打开门个，罗夏费瑞辛个，必定收差不鸟脸那路表皮的那马罗，罗夏那个伢问伊他那表也说跟西头。Zakharova ga Ukraine ga Russia ya phe pimmat de ko a chan phe taik khai dong ga Israel ga bana chain kan kwet shauk cha bu de so ra ko ma mat mi bu Ukraine lou yet de ko nangan daga a phwe si ma a be thauk khan ga de Israel ni ne a khu a chain ma be lu a chain ni ko myon le ni da le lu pyo ga de so ra tadin thauk le phat lai ya ba de Iran ga Israel ko taik khai pi de naw ma raw naw tha taik li a mya pya ne si phit tin mo de ko Biden so ya ga data rwin ko shwe pyaung ga de lu ti ya ba de昨天伊人呢，两分钟啊，一水波伊人忙都没理呢，同济的打开幕将，都来礼拜那个的个，被他来也毕业，闹嘛咯，变来碰来难个比皮巴嘞。昨天那个班右边单家个，中年那个表家个来看嘛，难个也，李江到那木龙个那个变来沙丁个比皮江，李江阿那班那个国家比表家个吧嘞。都来李江办来碰来木啊，木拉时间他来都那一少个嘞，落地下吧嘞。两分钟啊嘞，都来李在个中间龙被他个比闹，都来龙个那个变来沙丁闹嘛，皮带路那个班右单个跑偏个吧嘞。哎，另外一月个嘞，龙牛安尼那个叫乱奶米路有啥来着？变来沙丁闹没路，李江阿那边那个表价个吧嘞。这前年嘛呗，一水个嘞，都来礼拜那个中间那个，门那可能那一回 GMD 0430嘛，变来喷来开来路低下吧嘞。Flagaria ELEL 个。龙安那边嘞，沙丁那边南木城市啊，个丹南尼亚丁尼昂楼少尼巴嘞 ，LL 个以色列都多拉米亚嘞，丽江多拉姆里个丹南木，丹南种生嘞楼少多嘛，撇掉了收巴嘞。伊原来以色列家嘛，迪西尼嘞，乔人南安家咯，都要把那个车抛开嘞，装都木容易的个，加别很大步，丽江人家个也是嘞，
send in she may be pitelo dira twin, don't you? She may diga, right down the internago, pioja get a little diabar. Nanganari begins a treadle, you mining yaga to live by net doing who win at a yabu chugu. Chabia hand dagger, a little choring up pioja gave. I do general. Don't be a name where she a chinny go, yashi a draini, Susie, miawi bame. Even about Domia Moda is really a promaging a seawima, is really sick. Kala, soya, wingi, two pide, penny ganska, a chain jala, and Iranga damu piame, sure, trenzaga, duelu, tida, tujaja, topolamu, mishigebau. Now the name of Dudiajin is three, a seawigo, salad, low song, get a little tiamare. Amaro, Irango, let don't piame, low, some piaja, little diabi, pay time that he let don't piame, sura, apo, the tara, some piacha, machana, and the woos or the draini by topolagevare, and is we maro, kago, wingi, hangova. Piane Tedwin Swinwe Zigeragu Tuyabar. Manega Drenaniga, American Kawe Winji, Lloyd J. Austin, Estre Kawe Winji, Geoff Garland, Fonet. Iran Takamu and Nasa Yaladego, Swinwe Piosu Gajabido, Tampian Takamu, Mapulo, American at Taikton Gare to Tiabar. Austin A. Estrena Kawe to American Akaima Taukamu, Talam Pioja Gabido. Did that rent in ye, Mabiom Yop Panango, Tamanti, Puget, Luchina Jama, Popia Tavar. อีรันနိုင်ငံရဲ့အကျိုးစီးပွားနဲ့ဒုံညွင့်ကိုချိန်ချောင်းနေတဲ့အစ်ရဲ့အသက်သက်သောဆေးရေးစွန့်စားမှုတွေကိုလင်းမြန်စွာပြပြတတတုံ့ပြန်ရင်အသင့်ရှိနေကြောင်းတီရန်ကရှင်းလင်းသောဒရီပေးချက်ကိုအင်ဘီရိုကိုပေးပို့ထားတယ်ဆိုပြီးတော့အီရန်နိုင်ငံရဲ့ဝင်ကြီးကလည်းပြောကြားလာခဲ့ပါတယ်အဲ့လိုပဲတရန်လာနေနှောင်းမိုင်းမှာတော့ဝန်ကြီးနဲ့အီရန်နိုင်ငံတို့အီရန်နိုင်ငံရဲ့ဟိုစိန်အမန်အဗ်
sun za tai kai mu ri a chan pa tai kai mu ri thak ka thak ka chong la de kha ma ti hi yan ye naw de chain tong pyan mu ne lou saung che ka a lin myan ne pyet pyet ta ta che chen pyet pyet phit la lai me lo pyo so ka chaung tadin thwet paw ka ba de wan ga do ti yong ne yuan chaung ba pyo ma mai phat sat san yin ko le pe pyo cha ka bi lo ne pe a lo ma ti hi yan ye yet ti mu ne sain tan paw beijing ye le sa mu ko a le ne tha pyo cha ka ba de ไอ้ดอ Israel เนี่ยปะทะยินตะบอดาเต็มมาเลยเป็ดต้าเลยลูกอะมะตัดแมทาจาบาเลยแต่แม้อะคุณนอกไปနိုင်ငံတကာရဲ့အခြေအနေတွေကိုထဲ့သွင်းတွက်ချက်လာရတာကတော့ညင်းမရတဲ့အခြေအနေတခုဖြစ်ပါတယ်ဂါဇာကိုမြေပြင်ထိုးစစ်မစင်နှွဲဘူးအားလုံးကတားမြစ်နေကြပြီမဲ့ထိုးစစ်စင်နှွဲခဲ့ပြီမဲ့လေအခု rafa ထိုးစစ်မှာဆိုရင်အတော်ချင့်ချိန်နေတယ်လို့ပြောရပါမယ်ဒါတော့ဂါဇာမြေပြင်ထိုးစစ်စင်နှွဲမှာရုပ်ချင်းပြုလုပ်ထားတဲ့အချိန်တခုယူခဲ့တာကိုတွေးချရပါလိမ့်မယ် ခုနှစ်နှစ် Hamas ကတိုက်ခိုက်မှုကိုတုံ့ပြန်ရမှာအလင်းမြန်ပြုတ်လုပ်ခဲ့ပြီးမဲ့ဂါဇာမြေပြင်ထိုးစစ်ကဆလို့အခြေယူစီစဉ်တာကိုတွေ့လာရပါတယ်ဒီတုံ့ပြန်မှုမှာလည်းအမေရိကန်ကသူကိုယ်တိုင်မပါဝင်ဘူးဆိုတာရင်ဖြစ်ပေါ်လာနိုင်တဲ့နောက်ဆက်တွဲကျေပြန့်တဲ့အကျိုးဆက်တွေကိုထည့်သွင်းတွက်ချက်နေပုံရပါတယ်အမေရိကန်ပါဝင်မဟာမိတ်တွေအနေနဲ့ကလည်းရုရှားနဲ့စစ်ဆင်နွှဲနေတဲ့ယူကရိန်းအတွက်အ
ဒီကနေ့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 
คนนั้นนายจูเดนที่เบบีโร่ได้ข่าวมือเรียกกุกกุกคู่กันกาเกวไปกุ้งอันตรายกันแต่ทำมาพิเศษสุวีเปียจ้าเกจังตรงนี้ตัวอย่างเช่นพิบาร์ไอ้ดอกที่ตรงนี้กูปัตมาตัวบีเรนนามาโน้เอเชียเปียท่าดีบาลีสินี่ดีเลยสิโร่อีเรนได้ข่าวมือพิมามริกันตมรักกันตัวมีดานุ่งยิ้มกังสินเนี่ยตัวส่งสวยนุ่ยบีโร่อิสราเอลก็กาเกวยี่ตัวกุญีนี่บีเมอิสราเอลอีเรนบอกตั้งยันได้เสมาโร่มริกันนี่เนี่ยพ่อแม่มโหหูสุวีโร่ตบหัวรักกูเปียจ้าเกวาร์
nih le, tempian tak kayu mulu, ada bulu biasa juga barai. Tapi di dalam ini boh mah, pernah di dalamnya iya nga, Israel time macam apa? Amerika ngu, konsen dan naik jupiore, biro tuh aku kan kagoh, pangguh entah berikan dah time macam apa? Ayo time biro ni cemale tuh kan, tuh aja macam aja awam ni bi, satu kayu mulu ada bulu biasa le. Ini cemah, Amerika ngale, Israel tuh di sebelah mah buat apa? Biro matang biar mana lu biasa. Takkan nampak top polar yang nampak dengan kuat sih? Mereka Amerika kawal wenji, Lloyd Austin ne, Israel kawal wenji, Jeff Garland ne, phone ne, pure niya malai. Ia takkan mungkin nampak dari jalan itu, suni pure suvi nama. Tapi yang takkan mungkin pure lepas suvi Amerika ka, teman tak donggera aku tu ya malai. Aido, di dalam tunggu sesaji,
ထမကအီရန်ကအမေရိကန်ကိုအစ္စရေးတိုက်မဲ့အကြောင်းကြိုပြောတယ်ကန့်သက်တိုက်မှာဖြစ်တယ်လို့လဲဆိုတယ်တိုက်ပြီးသွားတဲ့အချိန်မှာဆက်တိုက်ဖို့စီစဉ်မရှိဘူးဒီတိုက်ပွဲပြီးပြီလို့အီရန်ကပြောတယ်အမေရိကန်ကအစ္စရေးကိုတူဒီတိုက်ပွဲမှာဝင်မပါဘူးပြီးတော့အီရန်ကိုမတုံ့ပြန်နဲ့လို့ပြောတယ်တခါမနေ့ကအမေရိကန်ကာကွယ်ဝင်ကြီးကထပ်ပြောတယ်အီရန်ကိုတံပြန်တိုက်ခိုက်မှုမလုပ်ပါနဲ့ဆိုပြီးတော့ဟုတ်ကဲ့အဲ့ဒီသတင်းသုံးခုကိုဆက်ဆက်ကြည့်ရင်ဟုတ်ကဲ့ဒီနေ့မျှဝေမှုကတော့ဒီမျှပဲဖြစ်ပါတယ်ဗျအခုလိုနားဆင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဗျ